ฮัลโหลอารมณ์เป็นมิงลาบ้าเราก็มีมาในจุดบาร์เรื่องของเดวิดบ้าแกเทรลเลอร์บรีดาวน์เนี่ยมันเล่าจากอยู่เนาะบาลูเล่ตัวเราจะเปลี่ยนลูกเล่าโชว์ลูกเนาะไอ้ที่มาเราจะเปลี่ยนลูกเป็นบาลูเล่สุดหรอแบล็คพันธ์ตาทูวากันนาฟอร์เอเวอร์วากันนาฟอร์เอเวอร์สุดเลยฮะค่ะที่ MCU เฟสมาตัวนี้เป็นแบบนี้เองอาญาตรงนี้จะต้องเที่ยวลุยอะไรเนาะจะต้องตัวสุดหรอเทรลเลอร์เนี่ยประมาณลูกไหมสุดประมาณอุดมจะต้องรู้มีอะไรมาการอကြည့်ရတော့ our funeral procession ဘောနော်ဗာလဲဆိုတော့အဲတခြားလာဘောနော်ဒီ black panther chadwick boseman ဘောနော်သူရဲ့ character ရောသူကိုယ်တိုင်လည်းဆုံးသွားတယ်ဗျ cancer နဲ့ cancer နဲ့ဆုံးသွားတယ်ဆိုတော့ character ကိုယ်တိုင်အောင်ကဒီဟာကဒီ chadwick boseman တို့ tribute ဆိုပြီးတော့လည်းပြောရတာဘောနော်ဆိုတော့ anyway ဒီဟာကိုဒီချလာကိုဒီ funeral ဘောနော်သူရဲ့အသုဘချတယ်အဲသူတို့ဘကန္နာရွေးရတယ်သူတို့ကားကြပုံပြတွေ့ရလိမ့်မှာဘောနော်နောက်ပြီးတော့အမှရေးထားတဲ့ဒီကျွန်တော် mural လေးတွေ့ရလိမ့်မယ်ရေးထားတဲ့သဘောတရားတော့ဗာလဲဆိုတော့တချို့လူတွေဗာလာပြန်လိုက်တာဗာ reddit မှာကတော့အဲ the panther king lives with us forever blah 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 ဘောနော်အဲပြောမယ်ဆိုလို့ချင်း black panther ချလာကနေပြီးတော့ကျွန်တော်တို့ရဲ့ wakanda ရဲ့နှလုံးသားလူရဲ့နှလုံးသားထဲမှာဆက်ပြီးနေနေအောင်မယ် blah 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 ဘောနော်ပြီးတော့အမှချလာရဲ့မေ ramonda ဘောနော် ramonda အဲ့တော့သူညီမရှူပြီးဘောနော်သူရောဗာညာတွေရောအမှသူရဲ့ mask ကိုပဲကင်နာဆိုတော့ဒါကတော့ 100% သိရပါပြီချလာရဲ့ character ချလာက incanon မှာသုံးသွားတယ်ပေါ့နော်ဘလို့သုံးသွားတယ်ဘလို့လုံးလဲဆိုတော့ကျွန်တော်တို့တစ်ချက်တော့ကြည်ရလိမ့်မယ် I think they have to provide กว่าဟို reason တစ်ခုပေါ့နော်ဘလို့မျိုးတည်သွားလဲဘလို့မျိုးသုံးသွားလဲဆိုတော့ reason တစ်ခုကတော့ပြရလိမ့်မယ်လို့ကျွန်တော်ကတော့ထင်တယ်ပေါ့နော်အဲ့ဒီ funeral scene တွေမှာပြရင်းနဲ့ပဲဒီ interject လုပ်ပြီးတော့ပေါ်ပေါ်လာတာပါလဲဆိုတော့ဒီရုပ်ရှင်ရဲ့အဓိက antagonist ဘက်ပေါ့နော်ဒီတခြားဘက်ကနေနေမယ်နေမောပေါ့နော်နေမောရဲ့နေမော the submarine ဒီမှာတော့နေမောရဲ့စင်းနေနေသူကသူ့ရဲ့ personal room လို့ခေါ်မှာဘာလို့ခေါ်မှာဒါပေမဲ့ anyway သူက mural ဒီ wall painting လို့နော် wall painting နေပါညာရဲ့ဒီ decoration ပါညာရဲ့ကြည့်မယ်ဆိုလို့ရှိရင်အဲအခုဆိုလို့ရှိရင်လူတိုင်းသိကြပါပြီ MCU ကဒီ Atlantis ပေါ့နော်ဒီနေမောနဲ့နေမောရဲ့ underwater kingdom ကိုအဲ Aztec ပုံစံမျိုးသူတို့ဖန်ထားတယ်ပေါ့နော်ဆိုတော့ Aztec ပုံစံမျိုးဖန်ထားရဆိုတာကလည်းဘယ်လိုမျိုးလဲဆိုတော့ကျွန်တော် real world မှာကြည့်မယ်ဆိုလို့ရှိရင်ပေါ့နော်ဟုတ်တယ်ဒီ Atlantis ဆိုတဲ့ myth ကဒီ MCU DC ဘက်ကောယူရတကယ်ကဘာပေါ်မှာတကယ် mystery တခုရှိတာပါလဲဆိုတော့ Lost City of Lost Island of Atlantis ပါညာဆိုလို့ဆိုရေထဲမြုပ်သွားတာတော့ဘာလို့အဲ့လိုမျိုး myth တွေမျိုးရှိရပေါ့နော်ဆိုတော့အဲ့ဒီ myth တွေမျိုးရှိတဲ့ဟာကိုသူတို့ယူတာဖြစ်မှာဒါပေမဲ့ Aztec ကိုသူတို့ယူလိုက်တယ်ဆိုတော့ဘယ်လိုမျိုးထပ်ပြီးတော့သူတို့စင်တက်စင်မျိုးသူတို့ reference လုပ်နေလဲဆိုလို့ရှိရင်ဗျာဟို Eldorado ဆိုတာရှိရပြီ Eldorado ဆိုတာလည်းအရင်ဆုံးကတည်းက Spanish တွေပေါ့နော် Spain နေပါညာတဲ့ Spaniard တွေသူတို့တွေကရွှေနဲ့စောက်ထားတဲ့မျိုးကြီးပဲဗျရွှေအောင်မျိုးကြီးပေါ့နော်အဲ့ဒီမျိုးကြီးရှိတယ်ပေါ့နော်မျိုးကြီးရှိတယ်ဆိုတာဟာကိုသူတို့လိုက်ရှာကြတယ်ပေါ့နော်ဆိုတော့ it's another real world myth ပေါ့ဗျာဆိုတော့အဲ့ဒါကိုသူတို့ပေါင်းနိုင်ရလဲရှိတယ်နောက်ပြီးတော့ဒီသူ့ရဲ့ kingdom ကိုတော့သူတို့နာမည်ခေါ်ထားတာဘယ်လိုမျိုးခေါ်ထားလဲတလုကံလို့ခေါ်ထားတယ်ပေါ့နော်ဆိုတော့ pronunciation ကတော့ pronunciation ကတော့ကျွန်တော်ပြောတာမှန်ချင်မှမှန်ပဲဒါပေမဲ့တလုကံဆိုတာကဒီ ancient aztec culture မှာကသူတို့ကတလုကံဆိုတဲ့နေရာပါဗျာဟိုနိဗ္ဗာန်ပုံသူတို့စီမှာနိဗ္ဗာန်ပုံ73ခုရှိတယ်နိဗ္ဗာန်ပုံ73ခုထဲမှာပထမဆုံးတစ်ခုပါဗောနော်ဒီ first floor first layer ဗောနော်အဲပထမဆုံး layer ကတလုကံလို့ခေါ်တာဆိုတော့အဲ့ဒီအဲ aztec culture မှာကနိဗ္ဗာန်ကိုမသူဝဲသွားရလဲဆိုလို့ရှင်သူတို့ကအရန် violent ဖြစ်တဲ့ culture ဗျာ ritual sacrifice ဆိုပါတော့အရန်လုပ်တဲ့ culture ဆိုတော့ဗျာ violent death နဲ့တည်တဲ့လူတွေပဲဗောနော်သူကကြမ်းတမ်းအကြမ်းဖက်မှုတစ်ခုခုနဲ့ပတ်သက်တဲ့တည်တဲ့လူတွေပေါ့နိဗ္ဗာန်ပုံဝင်လို့ရမယ်ဗောနော်ဆက်ပွဲတိုင်းတည်တာတော့ပါလို့ညာလို့ပေါ့နော်ဆိုတော့နိဗ္ဗာန်ပုံအမျိုးမျိုးခွဲထားတဲ့နေရာမှာတလုကံဆိုတဲ့နေရာကပါလဲဆိုရင်ရင်းနဲ့ပတ်သက်ပြီးတည်တဲ့လူတွေအတွက်အဲထားရတဲ့နေရာလို့သူတို့သိရပေါ့နော်သူတို့ရေးတာပေါ့နော် ancient text တွေမှာပေါ့နော်ဆိုတော့ရင်းနဲ့ပတ်သက်ဘယ်လိုတည်လဲဆိုလို့ရှိရင်မှာရင်းနဲ့ပြီးတည်တာဒါမှမဟုတ်ရှင်အဲ disaster လိုမျိုး flooding ပေါ့နော်ရေကြီးတာရေကြီးတဲ့အချိန်မှာတည်သွားတာဒါမှမဟုတ်ရှင်ရောဂါနဲ့တည်တယ်ဆိုလို့ရှိရင်လည်းသူကရင်းနဲ့ပတ်သက်တဲ့ရောဂါ waterborne diseases နဲ့ပတ်သက်ပြီးတော့တည်တယ်ဆိုလို့ရှိရင်လည်းအဲ့ဒီတလုကံနိဗ္ဗာန်ပုံနဲ့ဝင်လို့ရတယ်လို့ပြောတယ်နောက်ဆုံးတစ်ခုကတော့ဗာလဲဆိုတော့ physical deformity ရှိတဲ့လူတွေ physical deformity ရှိတဲ့ဆိုတာကပြောမယ်ဆိုလို့ရှိရင်ကိုယ်လည်းအင်္ဂါမပြည့်စုံတာတော့ဗာလားကျွန်တော်ကတော့အသေးစိတ်တော့မသိဘူးဒါပေမဲ့ဟိုပုံမှန်အနေထားမဟုတ်တဲ့ physical deformity ဆိုလို့ရှိရင်အဲ့ဒီနိဗ္ဗာန်ပုံနဲ့ကိုယ်လည်းဝင်လို့ရတယ်လို့ပြောတယ်ပေါ့နော်ဆိုတော့ဒီဟာကပြောမယ်ဆိုလို့ရှိရင်နေမောကိုသူတို့ပုံဖော်ထားတဲ့ပုံစံနဲ့ကြိုက်တယ်လို့ပြောလို့ရပါဘူး obviously နေမောဆိုတာကရင်းနဲ့ပတ်သက်လာပြီဆိုလို့ရှိရင်သူတို့ရဲ့ kingdom ကတလုကံကရောက်ထဲမှာရှိမယ်နောက်ဆုံးတစ်ခုကကြတော့ဗာလဲဆိုတော့အလုံးပြည့်တဲ့အတိုင်းအခုဆိုလို့ရှိရင် तू က comic accurate representation ကသူ့ခြေထောက်မှာတောင်မလေးတွေပါတယ်ဆိုတော့တောင်မလေးပါကျွန်တော်အခုဒီ
မြင်နေရတဲ့စိတ်မှဆိုလို့ကြည့်ရမှာသူကတောင်မန်လေးတွေကိုတုံးနေတောင်မန်နေဖရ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 ဆိုပြီးတော့ဟိုပြန်နေတယ်လို့မျိုးကျွန်တော်တွေ့ရအောင်လေဝါစင်လာကျွန်တော်တွေ့ရအောင်နော်ဒါပေမဲ့နောက်ထပ်ပြီးတော့မြင်ရတဲ့စိတ်မှဘယ်လိုမျိုးလဲဆိုလို့ရှိရင်ညာသူကအတောင်မန်ကအဲ့လိုမျိုးကြည့်လိုက်လို့ရှိရင်ညာတကယ်တမ်းကြည့်လိုက်လို့ရှိရင်တောင်မန်တေးတေးလေးနဲ့ဘလို့မှအဲ့ဒီစပီနှုံနဲ့ပြန်နိုင်ပြန်လို့ရမှာဆိုတော့မထင်ဘူးသူကပြန်နိုင်တာက part of his mutant ability ပါသူကပရမအောင်ဆုံး mutant ဖြစ်တယ်အဲကွန်မစ်ထဲမှာဆိုလို့ရှိရင် the first mutant ဆိုပြီးတော့သူတင်စားခေါ်ဝေါ်ကြရလဲရှိတယ်ပေါ့နော်ဆိုတော့ Nemo ကသူကပြန်လို့ရတဲ့ power ability ဆိုတာကသူကသူ mutant ကြောင့်စိုင်းတာလဲဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒီအတောင်မန်လေးတွေကသူ့ကိုပါလဲဆိုတော့မလိမ့်မန်တစ်ခုရဲ့အမိပိုင်းကထိမ့်ပေးတာပေါ့နော် direction ထိမ့်ပေးတာပါညာမဟုတ်ဘူးဒီမှာမြင်နေရတဲ့စိတ်မှဆိုလို့ရှိရင်ဘယ်လိုလဲဆိုတော့သူကဝုန်းလို့ခုန်လိုက်တယ်ခုန်ပြီးတော့ဒါပေမဲ့တော်တော်များသလိုချင်းခုန်ပြီးပြန်မယ်သလိုချင်း straight line ပဲပြန်ကြရမှာ तू อ่ะအဲ့လိုမဟုတ် तू อ่ะလေထဲမှာတင်မယ်ဒီဘက်ကိုစောင်းလိုက်ပြီးဒီဘက်ချက်ချင်း direction ပြောင်းသွားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလုပ်ပေးတာတွေကအဲသူ့ရဲ့ wing ကြောင့်ပေါ့နော်သူ့ရဲ့ခြေထောက်ပံပါတဲ့ wing လေးကြောင့်ပို့ပြီးတော့ဒီ area maneuverability ပေါ့နော် area ဘိုင်းမှာ तू อ่ะခြနိုင်ဖို့ပို့ပြီးတော့စွန့်အားပေးရလို့ထင်ရတယ်ပေါ့နော်စွန့်အားနဲ့ပတ်သက်လာလို့ကျွန်တော်ပြောမယ်ဆိုလို့ရှိရင် Nemo ကိုတိုင်းနေမဟုတ်ပေါ့နော် Atlantean နေပေါ့နော်โอเคသူ့ရဲ့ major ဘာလဲဆိုတော့နီမောက control over water ရှိလားဘာလို့ဆိုကျွန်တော်တို့ဒီ trailer ထဲမှာလည်းကျွန်တော်တို့မြင်ရတယ်ဘာလဲဆိုတော့သူကလှန်အောင်တုံးလို့ထုလိုက်တယ်ထုလိုက်တော့နောက်တစ်ချက်ချင်းမြင်ရတဲ့ scene ကဘာလဲဆိုတော့ Wakanda ကြီးစာချီလာတယ်ပေါ့နော်နောက်ပြီးမြင်ရတဲ့ scene ကဘာလဲဆိုတော့ throne room ကြီးပါရေ line နဲ့တက်ပြီးတော့ရေတွေဝင်လာတာကျွန်တော်တို့မြင်ရတယ်ပေါ့နော်ဆိုတော့အဲ့ဒီမှာသူတို့ကသူကရေကို control လုပ်နိုင်လားဆိုလို့ရင်တကယ်ရေကို control လုပ်နိုင်ဆိုလို့ရင် sound OP ပဲ overpower ဖြစ်နေပြီပေါ့နော်အာ comic ထဲမှာကကြတော့ Atlantis ရဲ့ weapon တကူကဘာလဲဆိုတော့ regularly သူကဘာလုပ်လဲဆိုတော့ပလတ်လုပ်တယ်ခုမှတို့ရှိရင်များကော်မစ်တွေပါညာနေရှိရတယ်ဥပမာဝါကန်ဒါနဲ့ခြားတယ်အမျိုးမျိုးအချင်းချင်းခါခါတို့ဒီ Atlantis နဲ့ဝါကန်ဒါနဲ့ညီရာရှိရပေါ့နော်တကယ်မှတို့ရှိရင်ပါလဲဆိုတော့ဝါကန်ဒါမျိုးကြီးအဲ့ဒီမျိုးကြီးတစ်မျိုးလုံးဒီ Capital City တစ်ခုလုံးကိုသူကရေလုံးဝမြုပ်အောင်လုပ်လိုက်တယ်ပေါ့နော်လူတွေအများကြီးတေးဘလာဘလာဘလာပေါ့နော်ဟာပေါ့နော်အဲ့တုန်းကအဲ့လိုမျိုးလေတို့လုပ်ပြီဆိုလို့ရှိရင်သူ့ရဲ့ Trident ကို power ပေးတာမျိုးရှိရတော့ Trident ပူဆိုင်တာဆိုပြီးတော့ပေါ့နော်အဲ့ဒီကောင်အဲ့ဒီ Trident ကြောင့်ဒီကို control လုပ်လေပါဝါရှိပါတယ်ဆိုပြီးတော့ပြောရလဲရှိတယ်ပြဿနာကဘာလဲဆိုတော့ Nemo ရဲ့တမိုင်းကိုကျွန်တော်ကြည့်မယ်ဆိုချင်း Nemo ကသူ့ရဲ့ kit assessment မှာပါဝါတွေရရလိုက်ရောဝါလိုက်ရလိုက်ရောဝါနဲ့အလုံးပေါင်းပါဝါပေါင်း16ခုရှိတယ်เนาะအဲ့ဒီပါဝါတွေကဘယ်လောက်ထိအဲကျွန်တော်တို့ MCU version မှာဘယ်လောက်ထိပါလာမလဲဆိုတာကတော့ကျွန်တော်တို့စောင့်ကြည့်တော့စောင့်ကြည့်ရမှာပဲပေါ့เนาะနောက်တစ်ခုကလည်းဘာလဲဆိုတော့ Atlantean တွေကိုဘယ်လောက်ထိသူတို့ပါဝါပေးလဲမပြောပဲဟိုဘယ်လိုပြောမလဲကြောက်မှာဆိုတော့သူကစကားမပြောနိုင်စကားမပြောနိုင် at 1 point ကွာဟိုသူတို့ကဘယ်လိုလုပ်လဲဆိုတော့စကားပြောလို့အဆင်မပြေတော့ Atlantis တွေသူတို့အချင်းချင်း communicate လုပ်တာ telepathy ရှိတယ်။ Atlantis ကောင်နဲ့အကုန်လုံး telepathy power ရှိရဲဆိုတော့အချင်းချင်းသူကစိတ်ထဲရပဲစကားပြောရဲပေါ့နော်။သူအဲ့လိုစိတ်ထဲရပဲစကားပြောရဲဆိုတော့ power မျိုးသူတို့ပေးမလားပေါ့နော်။ဆိုတော့အဲ့ဒါလည်းကျွန်တော်စဉ်းစားရမယ်။အဲအဲ့လိုမျိုးဆိုလို့ရှိရင်လည်း kind of make sense ပေါ့။ဘာလို့လဲဆိုတော့ဒီ Nemo ဒီသူကလူတော်အာဟိုတော်ဆိုတော့ဒါကြောင့်မလို့ဒီ trailer မှာကြည့်မယ်ဆိုလို့ရှိရင်ပေါ့နော်။ Atlantis ကလူတွေရဆိုလို့ရှိရင်သူကဒီအောက်ကနေထွက်လာပြီဆိုရင်တို့မျက်နှာပေါင်းတစ်ခုဝတ်ထားရတယ်။အဲ့ဒီမျက်နှာပေါင်းတစ်ခုထဲမှာ ideally ဘာထဲမှာပါပါလားမသိဘူး။ဂျေပါလို့ထင်တယ်ပေါ့နော်။တို့ဂျေပါမှာတို့အသက်ရှင်လို့အသက်ရှူလို့ရတယ်ဆိုလို့ရှိရင်အဲ့ဒါအသေးပဲရှိမှာပေါ့နော်။ဒါပေမဲ့အဲ့လိုမျိုး telepathy power မျိုးရှိမယ်ဆိုလို့ရှိရင် it makes sense ပေါ့။ဘာလို့လဲဆိုတော့သူဒီ mutant ဖြစ်တဲ့အတွက်ကြောင့်မလို့ telepathy power တကယ်ရှိတယ် strong ဖြစ်တယ်ဆိုလို့ရှိရင် allow him to fly ပြန်ဖို့ power ပေးနိုင်ပေးကောင်းပေးနိုင်မယ်အဲ့ဒါတခုတော့ရှိတယ်ပေါ့နော်။အဲ့ဒီ power issue ဘာညာတွေကတော့ not the trailer ထပ်ထွက်တာလို့ TV spot ထပ်ထွက်တာလို့ဒါမှမဟုတ်ရှင်ရုပ်ရှင်ထွက်လာမှာပဲကျွန်တော်တို့သိရမှာပေါ့နော်နောက်ပြီးတော့နောက်တစ်ခုလဲကျွန်တော်တို့စဉ်းစားရမှာကပေါ့နော်ဘာကိစ္စကြောင့် Wakanda နဲ့ Atlantis နဲ့အခုဆိုတလုကံပေါ့တလုကံဘာလို့တလုကံနဲ့ညိတာညိတာလဲဆိုတော့စဉ်းစားရမယ်ဆိုလို့ရှင်ဟိုဟာမှာကြည့်မယ်ဆိုလို့ရှင် trailer မှာကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့လူတွေနဲ့ပတ်သက်တာတွေ့ရလူဆိုတာတာမန်လူတွေပေါ့နော်စစ်သားတွေဘာညာနဲ့တမောတို့ဘာတို့မှလဲတမောကြီးတစ်ခုကြီးကိုအဲအလန်ဒီယာနေတိုက်ခိုက်နေတာပါညာလေကျွန်တော်တို့မျိုးစုံနဲ့တွေ့ခဲ့ရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပဲ surface war dweller တွေကနေပြီးတော့ပေါ့နော်တခုခုအမှရေမြောက်မှာဟိုရေနံတူးတာတော့စစသည်ပြီးမှာတခုခုအချောင်းချောင်းဒီ Atlantis နဲ့တွားညီးလို့ဖြစ်နိုင်တယ်အဲ့လိုညီးတဲ့အချိန်မှာ Wakanda ကနေပြီးတော့သူတို့အနေနဲ့တာဝန်ရှိရဲဆိုပြီးတော့သူတို့အနေနဲ့ interfere လုပ်လို့လည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒါမှမဟုတ်လို့ရှိရင်ဘာလည်းဖြစ်နိုင်တယ်လို့ရှိရင် Vibranium ကြောင့်လည်းဖြစ်နိုင်တယ်ဆိုတော့ Vibranium ဟာကိုသူတို့ဘယ်လိုတွားချိန်မလဲဆိုတော့တစ်ချက်တော့ကျွန်တော်စဉ်းစားရမယ်ဗျ။ဘာလို့လဲဆိုတော့ original comic iteration မှာကျွန်တော် Nemo ကိုကြည့်မယ်ဆိုလို့ရှင် Nemo ရဲ့ origin ကသူ့ father ကသူ့တာမန်လူပဲပေါ့နော်။ဆိုတော့သူ့အမေက Atlantis က princess တယောက်ပေါ့နော်။ဆိုတော့သူ့ဖေကဘယ်မှာအဲ့လိုမျိုးစပြီးတော့သူ့အမေကိုတွေ့ရလဲဆိုလို့ရှင်ဗျာ။သူ့ကိုအစိုးရနေပြီးတော့ဟဲ့အောင်မင်းဒီမှာရှားပါးတဲ့တပ်တို့တစ်ခုရှိတယ်။ Vibranium လို့ခေါ်တယ်ပေါ့နော်။အဲ့ဒါသွားရှာဆိုပြီးတော့
ูหลุดไหลละหลุดไหลตัวตัวไปมาตัวชาเลยตัวอันเดอร์ติกาวไต่ยาวอ่ะอันเดอร์ติกาไต่มาไอ้น้ำมาชาเนี่ยเนี่ยนี่ไอ้ที่แอตแลนติกาเป็นสัตว์เนี่ยตัวใหญ่ตัววิวตัวรู้น่าล่ะตัวรู้แก่ตัวรู้ตัวรู้แก่เป็นตัวอะไรตัวรู้แก่เป็นตัววิวตัวรู้ดีอ่ะหัวเป็นตัวอะไรบ้างเนาะโอ้นิมอทพอลาอะไรบ้างเนาะตัวไอ้ลูกมีป่าวเองพัฒนาหมู่กองชีกองชีเลยไหมแต่เจเนซิสนั่นแม้ตัวจริงไฟเบรนียมก็ยังเยจีเอรีซอร์สคูเวเตอร์คอมิกมาเจอรู้จริงไฟเบรเนียนซัพพลายเนี่ยปัตตาบีรอวากันดาก็คณะคณะอะไรมีโอ้ไต่ป่วยวุ่นอะไรหรือเปล่าไม่รู้เนาะคณะคณะโอ้ยี่ห้าชีเลยแต่เช้าโอ้ไต่บีเดียเลยตู้เรือหาลูจินเนี่ยไต่บีเดียมันก้าวบนนะป้าผู้พิเรกวิลเลนเนี่ยพวกซีเดียปัญญาเดียเลยตู้เรือไฟเบรเนียนซอร์สเจอรู้จริงเนี่ยโอ้วิลเลนพวกเดียวมาหกคนนะลูกบ้องพวกเดียเลยรู้จริงอะไรชีเลยบ่เนาะဒီလိုမျိုး vibranium နဲ့ပတ်သက်တဲ့အကြောင်းက conflict တစ်ခုကိုသူတို့ပြလိုက်တယ်ဥပမာဆိုလို့ရှိရင် Atlantis versus Wakanda ပေါ့နော်အဲ့လိုမျိုးတစ်ခုကိုပြလိုက်ပြီးတော့ Wakanda နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ Doom နဲ့ပတ်သက်တဲ့ဟာလည်းရှိတယ်ပါလဲဆိုတော့ essentially Doom က Wakanda ကို conquer လိုက်တယ် conquer လိုက်ပြီးတော့ဟိုအဲ့ဒါလည်း magic နဲ့တော့ဆိုင်တယ်ပေါ့နော်ဒါပေမဲ့ Doom က Wakanda ကို conquer လိုက်တယ် conquer လိုက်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 ပြီးတော့ Doom ကအဲ့ဒီ vibranium supply တစ်ခုလုံးသူကရပါပြီသူဖြိုးဖို့အရန်ခတ်သွားတယ်ရန်ခတ်သွားတော့အဲ့ဒီ comic arc မှာဘယ်လိုလုပ်လိုက်ရလဲဆိုတော့ရှူရီပေါ့နော်ရှူရီကနေပြီးတော့ပြန်တိုင်းမြေပြန်တိုင်းနေတယ်ပြန်တိုင်းလေးပြန်တိုင်းနေပြီးတော့မလို့ဆိုတော့ဝါကန်ဒါက vibranium supply တစ်ခုလုံးကိုသူက vibranium ကနေပြီးတော့တာမန်တတုပြေပြောင်းလဲလိုက်တဲ့ပုံစံမျိုးအဲ့လိုမျိုးလုပ်လိုက်ရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အဲ storyline လေးတွေသူတို့ MCU က comic တွေယူနေတယ်ဆိုလို့ရှင်အများကြီးတွားလို့ရတယ်ပေါ့နော်တခြား notable thing တွေပါတယ်ရှိမလဲဆိုလို့ရှင်ညာကျွန်တော်တို့ Iron Heart ပေါ့နော် Drew Williams ပေါ့နော် Iron Heart ရဲ့ကျွန်တော်တို့mark 1 suit ကိုကျွန်တော်တို့မြင်ခဲ့ရတယ်ပေါ့နော်ဆိုတော့ mark 1 suit ကတော့ကျွန်တော်အခုပြနေတဲ့အတိုင်းပဲ comic accurate ဖြစ်တယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ invisible iron man ပေါ့နော် invincible iron man ဆိုတဲ့ comic series ကိုဖတ်တယ်ဆိုလို့ရှိရင် iron high introduction ပါညာမြင်ဘူးလဲတွေ့ဘူးလဲဆိုလို့ရှိရင်သိကြလိမ့်မယ်ဒါပေမဲ့သူ့ရဲ့ suit ကဘာလဲဆိုတော့တော်တော် bulky ဖြစ်တယ် bulky ဖြစ်ပြီး it's more like old school war machine suit ဒါမှမဟုတ်လို့ရှိရင် mecha suit တစ်ခုနဲ့ပုံစံပိုတူတယ်ပေါ့နော်ဆိုတော့ဟို Iron Man ရဲ့ပထမဆုံး Mark 1 suit လိုမျိုးကြီးတော့ဖြစ်တာတွေနဲ့စောက်ထားတယ်လို့တော့မဟုတ်တော့ဟိုပုံစံကတော့နည်းနည်းတော့ရုပ်ထက်ကတော့ပို့ပြီးတော့လှတယ်ပေါ့နော်ဒါပေမဲ့ Mark 1 suit ကအဲ့လိုမျိုးရှိတယ် Mark 2 Mark 3 Mark 4တဖြည်းဖြည်းနဲ့ပေါ့ Ray Williams ကနေပြီးတော့ပို့ပြီးတော့ improve ဖြစ်လာပြီးတော့သူ့ရဲ့ဟို armor က Iron Man suit လိုမျိုးပို့ပြီးတော့ဒီ body forming ပေါ့နော်ဒီခန္ဓာကိုယ် light ပို့ပြီးတော့ခန္ဓာကိုယ်ပိုကတ်တဲ့ design ပုံစံမျိုးဖြစ်သွားတယ်ပေါ့နော်ပိုပြီး efficient ဖြစ်တယ်ပိုပြီးတော့မြင့်တဲ့နည်းပညာနဲ့တုံးလာတယ်လို့ပြောလို့ရတာပေါ့နော်လောလောဆယ်နေနေကျွန်တော်တို့ကတော့ mark 1အများဆုံး mark 2လောက်ပဲကျွန်တော်တို့မြင်ရမယ်လို့ထင်တယ်ဒီဘက်ကနာ forever black panther 2လို့ရှင်းမှာအဲ့တော့ကျွန်တော်တို့နောက်ဆုံးတော့လည်းပါလဲဆိုတော့black panther ရဲ့ new version လို့ပြော new black panther suit ကိုကျွန်တော်တို့မြင်ရတယ်ပေါ့နော်ဒီတစ်ခေါက်အသေးကြတာကတော့ female form เนาะဟိုဒီခန္ဓာကိုယ်ရဲ့အညာပညာစပြကို no ပုံနာတာပါညာလေးကစ definitely female ပဲဖြစ်သွားပြီတော်တော်များများကတော့ shuri လို့ထင်ကြတယ် shuri ပဲဖြစ်ဖို့တော့များတယ်ဘာလို့လဲဆိုတော့ဟို shuri မပေးဘဲနဲ့ခြားလူပေးလိုက်လို့ရှိရင်လည်းတမျိုးကြီးဖြစ်သွားမှာပေါ့နော်ဒါပေမဲ့ဖြစ်နိုင်သေးတာတော့ဘာလဲဆိုတော့တောက်လျှောက် shuri က black panther suit ကိုဝင်နေတဲ့ဟာမျိုးသူတို့မပြသေးတဲ့အတွက်ကြောင့်မလို့ it could be သူရှိမယ် nakia ရှိမယ် nakia ဆိုတာကအဲတခြားလာရှိတော့တခြားလာရဲ့စော်လို့ကြီးစားလို့ပြောလို့ရတယ်ပေါ့နော်ဆိုတော့အဲ့လိုတော့လုံးမယ်တော့ကျွန်တော်ကတော့မထင်ဘူးဒါပေမဲ့ it's a possibility အဲတော်တော်လေးနည်းတဲ့ possibility ဖြစ်မယ်ဒါပေမဲ့ still ခုနပြောခဲ့တဲ့အတိုင်းပဲအဲ shuri နေတဲ့ black panther ကိုဆုံးဝင်နေတာကတော့ကျွန်တော်တို့မမြင်ရသေးတဲ့အတွက်ကြောင့်မလို့ 100% confirmation တော့မဖြစ်သေးဘူးပေါ့နော်ဒါပေမဲ့ yeah like 90% 99% လောက်ကတော့ sure ဖြစ်တယ်လို့ကျွန်တော်ပြောလို့ရတယ်ပေါ့နော်အဲ other than that ဘာရှိုံလဲဆိုလို့ရရင်ကျွန်တော်တို့ generate ဟာတွေမြင်ရတယ်အဲ့ဒါကတော့ fifty-two ပြောဖို့လည်းမရှိတော့ဘူးဒါတွေက failure သဘောမျိုးနေတဲ့ဇာတ်လမ်းကိုအိုပေးတဲ့ဟာလို့ပဲကျွန်တော်ပြောလို့ရတာပေါ့နော်နောက်ထပ်စိတ်ဝင်စားတာတွေကိုဟိုမှာ TV Sport တို့ဘာတို့ထွက်လာပြီဆိုလို့ချင်းကျွန်တော် trade down လေးထပ်လုပ်ပေးမယ်လောလောဆယ်ကဒီနေ့ကတော့ဒီလောက်ပါပဲကဲအမေရိကန်မြန်မာပဲတော့ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်တို့ end to end ကြတော့ပါဗျာဘောကန်လာပါ